ဖိုးထိုက်တန်လွန်လာတဲ့ကျန်းမာခြင်းလက်ဆောင်ဟာအခုလိုထူးခြားတဲ့အချိန်လေးအတွက်တော့အနိုင်မဲ့မြစ်တာကိုဖော်ညွှန်းပေးမယ့်ပြယုတစ်ခုပါ။တည်ခြင်းပွဲတော်ကို Brands နဲ့အတူဆင်နွှဲလိုက်ကြပါစို့။ Rocky Dog ကိုနှစ်သက်သဘောကျတဲ့လူငယ်ဘဏ်၄ခုနဲ့အဆိုတော်၂ယောက်ဟာ That's Why လို့နာမည်ပေးထားတဲ့ Rocky Album တစ်ခုကိုနိုဝင်ဘာလ17ရက်နေ့က Orchid Hotel မှာမိတ်ဆက်ခဲ့ကြပါတယ်။ Rock တချင်း12ပုတ်ပါဝင်တဲ့ဒီ Album ထဲမှာတော့ State of Elf Secret, Motion, Creative ဆိုတဲ့လူငယ်ဘဏ်၄ခုနဲ့တိကျဆိုတော်တွေဖြစ်တဲ့၎င်းနဲ့ True Moro ပါဝင်ထားပါတယ်။ဒီ Album ကိုတော့ November 18ရက်နေ့မှာ Bobo Entertainment ကနေတဆင့်တနိုင်ငံလုံးကိုဖြန့်ချိပေးသွားမှာလည်းဖြစ်ပါတယ်။ဂီတလောကတွေကိုတဦးတည်းဝင်ရောက်ဖို့ခက်ခဲတာကြောင့်အခုလိုအဖွဲ့လိုက် Album လုပ်ပြီးတိုးဝင်ရတာဖြစ်တယ်လို့ဆိုလာသူကထန်ထန်ပါ။industry ရပါတော့တော့ဝင်တိုးရအရန်ခက်တယ်ပေါ့အရန်ခက်တဲ့ခါကျတော့ကျွန်တော်တို့ကတယောက်တည်းနဲ့မနိုင်တော့ group နဲ့ဖွဲ့ပြီးတော့ကျွန်တော်တို့ဝင်တိုးကြရပါတော့အဲ့လိုပဲပြောရမှာပေါ့အပြီးတော့ကျွန်တော်တို့ရဲ့ဟို creation တွေပေါ့ကျွန်တော်တို့ဖန်တီးမှုတွေကအများကြီးဖြစ်နေပြီးတော့ကျွန်တော်တို့အဲ့ဒါကိုဟို public ကိုချပြခွင့်အရန်နေတယ်ပေါ့နော်ဒီလိုမျိုး officially ချပြမှုကအခွင့်အရေးရဒီလိုလုပ်မှရမယ်ဆိုတဲ့ခါကျတော့ကျွန်တော်တို့အဲ့ရမယ်နီလန်းကိုပဲ live လုပ်ရတာပေါ့ဟုတ်ဟုတ်That's why နဲ့မှာအပြင်းစား rock guitar တေးသွားတွေပါဝင်တယ်လို့ slow rock pop rock တချင်းပုံစံတွေလည်းပါဝင်ပြီးလူငယ်တွေနှစ်သက်မဲ့အသေးကွဲတချင်းတွေလည်းပါဝင်ပါတယ်။ဒီ album ကို online platform တွေမှာလည်းဝယ်ယူရရှိနိုင်မှာဖြစ်ပါတယ်။အစတော့ကျွန်တော်အဲ့စပီရိုမန်တော့နားထောင်တော့ဆိုရင်ကိုတချင်းကိုဟိုကဈာနေကြဆိုတော့အဲ့လောက်ကြိုက်လက်ကြိုက်ပဲဒါပေမဲ့ကိုမျက်နှာနားထောင်တော့ကိုတချင်းကနည်းနည်းရိုးသလိုလေးခံစားရတယ်ပေါ့နော်အဲ့ပြီးတော့သူများတချင်းနေဒီဘန်ထဲမှာဒီခွေထဲမှာပါတဲ့သူများတချင်းနားထောင်လိုက်တော့ဟာရမ်းကောင်းနေတာကိုကအားလုံးငယ်တော့ဟာကိုအတန်သူတို့အတန်ထဲမှာပေါ်ပါပေါ်ပါမလားပေါ့နော်အဲ့လိုမျိုးလေးစိုးရင်စိတ်ကြီးလေးတော့ရှိတယ်နောက်ဆုံးအဲ့လိုမျိုးအကုန်လုံးဟိုလက်ဒီလက်နားထောင်လောက်အကုန်လုံးအဆင်ပြေတော့ပါဘူးအဲ music အစုံနားထောင်အောင်ပါ raw တွေကနေပေါ့နော်ကျွန်တော်တို့ဟိုကြမ်းကြမ်းလေးလည်းပါတယ် AC သေးလေးနားထောင်အောင်မဲ့တခြင်းလေးလည်းပါတယ်ရသတော်တော်ဆုံးပါတယ်အခွေလုံးနားထောင်ကြည့်လို့ရှိရင်မပြင်းရပဲနဲ့အဆင်ပြေတယ်အဲ့တော့နားထောင်ကြည့်စေချင်တယ်ဒီ album နဲ့တည်ဆူထားတဲ့သူတွေအားလုံးကအစ်စ်တွေဆိုပေမဲ့အပလာမဟုတ်ပဲဂီတဝမ်းစာအပြည့်နဲ့ကြိုးစားထားတယ်လို့အာမခင်တဲ့သူကတော့ထန်ထန်ပါအဲ့တတိပဲဆိုပေမဲ့အပလာတော့မပါဘူးအားလုံးကကြိုးစားထားကြရည်လည်ကြိုးစားပြီးတော့လှုပ်ထားကြပါဘောနော်ပြခုစီကအကောင်းဆုံးနှိပါးတွေပဲအားလုံးကဒီတဲကိုဆုပြီးတော့ချပြထားကြတဲ့ခါကျတော့ဒီခွေကရည်လည်မိုက်မှာပါပြီးတော့ကျွန်တော်တို့အားလုံးကလည်းဒီ online platform တွေကလည်းဒီခွေတွေကိုသွားမှဖြစ်တဲ့အတွက် overseas ရောက်နေတဲ့ငွေချင်းတွေရောဒီ music ကိုမြန်မာနိုင်ငံ music အသစ်ပေါ်လာမယ့်ဟာကိုစိတ်ဝင်စားမဲ့လူတွေအနေနဲ့ Spotify နဲ့ iTunes လို့နေနားထောင်လို့ရတော့မိုက်မှာပါလို့အားလုံး platform အစုံအဝေးနဲ့ထွက်နိုင်အောင်ကျွန်တော်လုပ်ထားပါတယ်လို့ကျေးဇူးတင်ပါတယ်။ဟုတ်ကဲ့